မိန်မမိန်မချင်းချင်းဝဲလို့ပြောငွေနေမြူချာသူရကအယောမိတ်တော်လဲစိတ်အားတတိယမမိန်မမိန်မချင်းချင်းဝဲလို့ပြောဘဝလာရောက်မှုချစ်ပြအခါ